မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ20ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ရင်တွေထဲမှာတော့ရခိုင်ပြည်မြေပုံမြို့နယ်ဒုတ်ချောင်းရွာကိုစစ်ကောင်စီကမနေ့ကဂျက်ဖိုက်တာနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံ၂ယောက်သေဆုံးသွားခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာစစ်ကောင်စီတပ်နဲ့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့အကြားအင်ကန်နေကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PNL ကထုတ်ပြန်ပါတယ်။တဲ့င်းလွားတွေထဲမှာတော့ရှမ်းပြည်နယ်ကနေလိုက်ကော်ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုခရနီတော်လိုင်းရင်အဖွဲ့တွေကခုခံတိုက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်နယ်မြေထိန်းချုပ်မှုရလာပြဲနောက် KIA ကဖက်ကနယ်မြေတွေကမစုပြန်ညွာမှာတောက်စိန်တူဖို့ပြင်ဆင်လာတာကိုဒေသခံတွေကဘလို့သဘောထားရှိနေပါသလဲမွန်ပြည်နယ်အတွင်းမှာတိုင်းသားစာပေတင်ကြားဖို့အတွက်လာရောက်လျှောက်ထားသူဘာလို့နှေးပါနေတာလဲဆိုတာနဲ့မွန်ပြည်နယ်မှာစားသုံးစီရှာပါမှုဘလို့အခြေအနေတွေရှိနေတယ်လဲဆိုတာတွေကိုနားဆင်ပို့ရှိနေပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါပရခိုင်ပြည်မြေပုံမြို့နယ်တုတ်ချောင်းရွာကိုစစ်ကောင်စီကဆုံ29ရက်နေ့မှာဂျက်ဖိုက်တာနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံ2ယောက်သေဆုံးပြီး5ယောက်ဒဏ်ရာရရှိသွားပါတယ်စစ်ကောင်စီလေကြောင်းပစ်ခတ်မှုကြောင့်အသက်17နှစ်အရွယ်ကလေးငယ်တယောက်ပါဝင်2ယောက်သေဆုံးသွားတယ်လို့ရွာသားတယောက်ကပြောပါတယ်ဒဏ်ရာရရှိသွားတဲ့သူ5ယောက်ထဲမှာလည်းအသက်16နှစ်အရွယ်ယောက်ျားလေးတယောက်ပါတယ်လို့ဆိုပါတယ်ဆွန်လာ17ရက်နေ့တုန်းကလည်းရခိုင်ပြည်တောင်ကုန်းမြို့နယ်မှာစစ်ကောင်စီကဂျက်ဖိုက်တာနဲ့လာရောက်ဘုံကျဲခဲ့လို့ဒေသခံ5ယောက်သေဆုံးခဲ့ပါတယ်စီရေပြင်းထန်နေတဲ့ရခိုင်ဒေသအတွင်းစစ်ကောင်စီကအရက်သားတွေကိုပြင်းမှတ်ထားတိုက်ခိုက်နေလို့ထိခိုက်ဒေဆုံမှုမြင့်တက်လာနေတာကြောင့်ဒေသခံတွေနဲ့အရက်ဖက်အဖွဲ့အစည်းတွေစိုးရိမ်နေကြပါတယ်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာစစ်ကောင်စီတပ်နဲ့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့အကြအင်္ဂါနေ့ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ပါတယ်။စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ PNL တို့အကြစီဆိုင်မြို့နယ်လွယ်မောတောင်ဒေသထမ်းမြန်တိုင်ရွာအနီးမှာမနက်9နာရီကနေ17နာရီအထိတိုက်ပွဲဖြစ်ပွားခဲ့တာလို့မင်းဟထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။တိုက်ပွဲတွေစစ်ကောင်စီဘက်က3ယောက်ထက်မနည်းသေဆုံးခဲ့တယ်လို့လည်း PNL ကဆိုပါတယ်။စီဆိုင်မြို့နယ်လွယ်မောတောင်ဒေသမှာစစ်ကောင်စီတပ်နဲ့ပို့ပြည်သူဆက်အဖွဲ့တွေကရက်ရွာတွေထဲနဲ့စာတင်ကျောင်းတွေမှာတက်ဆွဲနေထိုင်နေတယ်လို့လည်း PNL ကဆိုပါတယ်ကချင်မင်းနယ်ပူတာအိုခရိုင်နောင်မွမြို့မှာခြေခံစားတောက်ကုန်တွေပြက်လက်နေတယ်လို့ဒေသခံတွေကပြောပါတယ်မိုးရွာတဲ့အတွက်မြေပြိုလမ်းပိတ်ပြီးကုန်ပစ္စည်းတွေတင်မရတာကြောင့်ခြေခံစားတောက်ကုန်တွေခုလိုပြက်လက်လာတာလို့ဒေသခံတွေကပြောပါတယ်ပူတာအိုနောင်မွလမ်းမကြီးပေါ်ကအလံကားရွာအနီးသုံးထပ်ကွေ့နေရာမှာဇွန်လ3ရက်နေ့ကလေးကမြေပြိုလမ်းပိတ်သွားတာလို့လည်းဆိုပါတယ်လမ်းပိတ်တာကလည်းနှစ်ပတ်ကျော်လာပြီလို့ပြောပါတယ်အခုလိုလမ်းပိတ်တဲ့အတွက်ကုန်တွေတင်မရတာကြောင့်ဆန်စီစားအစရှိတဲ့စားတောက်ကုန်တွေလည်းပြက်လက်လာပြီးတဲယူလို့မရတော့တယ်လို့ကုံစိန်းနှုံးတွေလည်းအစမတန်မြင့်တက်နေတယ်လို့ဒေတာခန်တွေကပြောပါတယ်ခရနီပြည်ရဲ့ကာကွယ်ရေးကဏ္ဍအတွက်အခွန်ငွေရဲ့69ရာခိုင်နှုန်းကိုအသုံးပြုခဲ့တယ်လို့ခရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါရယ်ခရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီမံကိန်းဗန္ဒာရေးနဲ့အခွန်ဌာနကနေတစ်နှစ်အတွင်းဝင်ငွေတန်း 1,530 ကျော်ရရှိခဲ့ပြီးတော့အဲ့ဒီထဲက69ရာခိုင်နှုန်းကိုကာကွယ်ရေးအသုံးစရိတ်အဖြစ်အသုံးပြုခဲ့တယ်လို့ IEC ကဇွန်လဒုတိယအပတ်မှာထုတ်ပြန်ပါရယ်ဒါဟာ IEC ရဲ့စီမံကိန်းဗန္ဒာဤနဲ့အခွန်ဌာနကလည်းရရှိခဲ့တဲ့အခွန်ငွေတွေတဲကအများဆုံးခွဲဝေအသုံးပြုခဲ့ရတဲ့ပမာဏဖြစ်ပြီးဒေသအခြေစိုက်ကာကွယ်ရေးတပ်ဖွဲ့တွေစီအချိုးကျပြန်ပြီးတော့အသုံးပြုခဲ့တယ်လို့လည်းဆိုပါတယ်အဲ့ဒီအခွန်ငွေတွေတဲကခွဲရန်တချို့ကိုလက်ခံရရှိခဲ့တယ်လို့ KNDF ပြန်ကြားရေးတာဝန်ခံစောတာအေစုကပြောပါတယ်ရရှိလာတဲ့အခွန်ငွေတွေဟာလောင်းရတာမျိုးမရှိပေမဲ့အကောင်းဆုံးပြန်လည်အသုံးပြုနိုင်ခဲ့တယ်လို့လည်းစောတာအေစုကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ Greeny ပြည်လိုက်ကော်မျိုးဘက်ကိုဥတီလာတဲ့စစ်ကောင်စီစစ်ကြောင်းနဲ့တော်လန်ရေးတပ်ဖွဲ့တို့အကြားတိုက်ပွဲတွေဖြစ်ပွားနေတယ်လို့တော်လန်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်ကနနာဝတီ Time ကမော်လေးမြကသတင်းပေးပို့ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့ကနေဆင်းလာတဲ့စစ်ကောင်စီစစ်ကြောင်းဟာမိုးပြဲလိုက်ကော်လိုက်လေလမ်းဆောင်မှာရောက်ရှိနေပြီးလိုက်ကော်မျိုးဘက်ကိုဥတီစစ်ကြောင်းထိုးနေတာကြောင့်တော်လာရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားနေတယ်လို့တော်လာရေးတပ်ဖွဲ့တွေကပြောပါတယ်စစ်ကောင်စီပိုင်းသတင်းစာမှာတော့စစ်ကောင်စီတပ်တွေဟာလွိုက်ကော်မြို့ကိုပြန်လည်ရရှိဖို့အတွက်စစ်ဆေးရေးကိုဆောင်ရွက်နေပြီးစီဆိုင်လွိုက်ကော်လမ်းကြောင်းကိုပြီးခဲ့တဲ့မေလ29ရက်နေ့မှာထိချုပ်ရရှိထားတယ်လို့ဇွန်လ15ရက်နေ့မှာဖော်ပြထားပါတယ် Greeny တပ်မတော် KA စီရေးချုပ်ဘုံမူကြီးဘုံနိုင်ကတော့လွိုက်ကော်မြို့မှာတိုက်ပွဲကြီးမဟုတ်ပေမဲ့ကြိုကြားတိုက်ပွဲဖြစ်ပွားနေတာတော့ရှိတယ်လို့ကင်ရော return ကိုပြောပါတယ်။ကြားလာတော့ပါပြခမှုလို့ပဲရှိတယ်မပြနေနိုင်မလားဆက်လို့ကြားမှာဟောဒီမပြနေနိုင်ဒီကောကြားမှာပြနေနေနဲ့ရှိမယ်ဘောနော်ဒီစနစ်စနစ်လည်းကတော့စကောင်စီဟာလွိုက်ကုံမြို့ပေါ်ကသူတို့ထိန်းချုပ်နိုင်တဲ့နေရာတွေမှာအုတ်ချုပ်ရရန်နေရာတွေတစ်ခုပြီးတစ်ခုလည်ပတ်နိုင်ဖို့စူးစမ်းလာတော့ကိုတွေးနေရပါတယ်။လွိုက်ကုံမြို့ထဲမှာစကောင်စီကအုတ်ချုပ်ရရန်နေရာလည်ပတ်နိုင်အောင်ဆောင်ရွက်နေပေမဲ့မြို့ပေါ်ရက်ွက်တချို့မှာတော့တိုက်ပွဲဖြစ်ပွားနေတယ်လို့လွိုက်ကော်ဒေတာခန်အမျိုးသားတအူးကပြောပါတယ်။တိုက်ပွဲတွေဖြစ်တယ်ဆိုတော့သူတို့ရှင်းလင်းတွေလုပ်နေတဲ့သဘောပေါ့နော်။ရှင်းလင်းလုပ်နေတယ်ဆိုတော့တပတ်တော့မင်္ဂလာတို့အဲဒေါ်ကူတို့ပေါ့နော်။ဟုတ်ဟုတ်။အဲအမှားကျတော့သူတို့ဒီနတ်တော်တို့ပါတော့အမှားကျတော့ဒီစစ်ပေးပူရလေးရှိမှာပေါ့။စစ်ပေးလေးပူရဆိုတော့အမှားတော့လေလေးစစ်ခတ်မှုလေးပြီးတော့ရှိမှာတဲ့။တိုက်ပွဲကြောင့်ထွက်ပြေးသိမ်းရှောက်ခဲ့ရတဲ့လွိုက်ကော်ဒေတာခန်တွေကိုလည်းနေရပြန်လည်နေထိုင်ဖို့အခုလအတွင်းမှာစစ်ကောင်စီဘက်ကခေါ်ဆောင်မှုတွေမကြာခဏရှိလာတယ်လို့လွိုက်ကော်ဒေသခံတွေကပြောဆိုကြပါတယ်။ဒါအပြင်ဌာနဆိုင်ရာဝန်ထမ်းတွေကိုလည်းလွိုက်ကော်မြို့ထဲပြန်လာနေထိုင်ဖို့ညွှန်ကြားထားတယ်လို့ဆိုပါတယ်။ကချင်ပြည်ဖက်ကမ်းမြို့နယ်လုံခင်ကျေးရွာအုပ်စုမစုပြန်ရွာမှာဒေသခံပြည်သူတွေကိုရွှေ့ပြောင်းခိုင်းထားပြီးရွာတစ်ခုလုံးမှာကြောက်စိမ့်တူးဖော်ဖို့ပြင်ဆင်နေတယ်လို့ရွာခံတွေကပြောပါတယ်။ရွာခံတွေကဘလို့စိုးရိမ်မှုတွေရှိနေတယ်လဲဆိုတာကိုတော့ကချင်သတင်းဌာနကအမူအသတင်းပေးပို့ထားပါတယ်။မစုရံမှာကြောက်စိမ့်တူးဖော်နိုင်ဖို့ကံအရာရှိ၂ယောက်ကကျေးရွာအုပ်ချုပ်ရေးတာဝန်ရှိသူတွေကိုခေါ်ယူပြောဆိုပြီးတော့အုတ်ချုပ်ရေးအဖွဲ့တွေကကိုယ်စားလှယ်အဖြစ်ဒေသခံပြည်သူတွေနဲ့တွေ့ဆုံတာနှစ်ကြိမ်အထိရှိသွားပြီလို့မစိုးရံဒေသခံတွေကပြောပါတယ်။မစိုးရံရွာကိုကြောက်စိတူးဖော်လိုက်မယ်တဲ့။အဲကြောင့်ဒီနေ့ကနေအင်ချံဝင်းဝယ်ယူတာတွေရှိလာတယ်။အခုတူးဖော်မဲ့ချင်းမှာကြောင်းနေရတွေလည်းအကုန်ပါတယ်။ဒါကြောင့်ဒီနေ့မြေမှာရှိတဲ့ခံဦးတွေကအထက်ကညွှန်ကြားချက်မရှိပဲကုမ္ပဏီတွေနဲ့ပူးပေါင်းပြီးတူးဖော်ပြင်ဆင်နေကြပြီ။အဲ့လိုအခြေအနေတွေဖြစ်လာတယ်။သူတို့ရဲ့အာဏာပါဝါတွေတုံ့ပြန်လို့လာမဲ့ပုံစံတွေလည်းတွေးရတယ်။ဒါပေမဲ့ဒေတာခံတွေကန့်ကွက်တာများပါတယ်။ဆူရှာနာကိုအဲ့ဒါကိုမောဝါရဲ့ရှေ့နာမရင်းရှာနေတော့အခုမှတော့တော့မှအဲကဲဦးအဖွဲ့တွေအနေနဲ့ကြောက်စိမ့်တူးဖို့နိုင်ဖို့ရန်အတွက်ကြေးရွာအုပ်ချုပ်ရေးမှုတွေကိုခေါ်ယူပြီးပြောဆိုဓာတ်တွေတင်မှာကပဲ။တက်ဆိုင်ရာဘာသာရေးအဖွဲ့အစည်းကချင်ရိုးရအဖွဲ့အစည်းတွေနဲ့တွေ့ဆုံပြီးတော့စီယုံနာတွေလည်းရှိနေတယ်လို့မစိုးရံဒေတာခံတွေကပြောပါတယ်။ဒေသခံပြည်သူတွေရဲ့ပြောဆိုချက်အရမစိုးရံကြေးရွာကိုကြောက်စိမ့်တူးဖို့ဖို့အတွက်စာတင်ချောင်းနဲ့ရိုးရာရုံအရှိတ်ချံအပြင်ရိုးရာရုံရဲ့အနောက်ဘက်ချံဥရုချောင်းနဲ့ကရက်အပိုင်းနှစ်ပိုင်းခွဲထားပြီးတော့လက်ရှိမှာစာတင်ချောင်းအနီးတစ်ဝိုက်ကိုအရင်တူးဖို့ဖို့ပြင်ဆင်နေတယ်လို့ပြောပါတယ်မစိုးရံကြေးရွာမှာအင်ဂျင်900ကျော်လောက်နေထိုင်ပြီးတော့ကြောက်စိမ့်တူးဖို့ဖို့စီမံကိန်းကြောင့်ကြောက်စိမ့်တူးဖို့ထားတဲ့မြေစာပုံဘက်မှာမြေနေရာရှင်းလင်းပြီးတော့ရွှေ့ပြောင်းခိုင်းဖို့စီစဉ်ထားတယ်လို့လည်းဆိုပါတယ်မစိုးရံကြေးရွာဟာဥရုချောင်းနဲ့ဖာလုံလောက်အကွာမှာတည်ရှိနေတာကြောင့်ကြောက်စိမ့်တူးဖော်တဲ့စီမံကိန်းတွေလှုပ်ဆောင်လာရင်မစိုးရံရွာအပါလုံငင်းကြေးရွာတစ်ခုလုံးရေမြုပ်တာတွေဖားကန့်မြို့ထဲမှာရေပြက်တနာတွေအများကြီးဖြစ်လာနိုင်တယ်လို့ဖားကန့်လုံငင်းဒေသခံတူဦးကအခုလိုပြောပါတယ်ရင်းနဲ့ပတ်သက်ပြီးတော့မြေပြိုတာတွေရေမြုပ်တာတွေဖြစ်လာနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဥရုချောင်းတွေကအရင်နီးတာဖြစ်တဲ့ဒါကြောင့်အရင်ကိုတည်တည်ထားရမယ့်နေရာဖြစ်တဲ့တစ်ဖက်မှာဥရုချောင်းကိုလည်းစဉ်းနှင်းတာတွေမလုံနိုင်ခုလိုလိုချောင်းနဲ့နေတဲ့နေရာမှာပြန်လုလာဖို့ဆိုရင်ကဘုံချင်းကြီးရွာကဆွေရတဲ့အခြေအနေဖြစ်သွားပြီ။ဒါအပြင်မစိုးရံကြီးရွာမှာကြောက်စိမ့်တူးဖို့မဲ့ကိစ္စရဟာကြီးရွာတရက်လုံးနဲ့ဆိုင်တဲ့ကိစ္စရဖြစ်တဲ့အတွက်ကံအစိုးရအနေနဲ့လည်းကန့်ကွက်နေတဲ့ဒေသခံပြည်သူတွေရဲ့တဘောရာစန္ဒကိုလိုက်နာပေးဖို့လည်းလိုအပ်တယ်လို့ဆက်လက်တောင်းဆိုထားပါတယ်ခင်ဗျာ။
Movie net dream, Dina Sabe, Dinjabu, Dua, Layo, Shout Tadu, Machila, Ao, Neva, Nivare, Bajan, Okulu, Koyuara, Keke, Nirabale, Lula, Dom, Mudrin, Agency, Gat, Nanga, Din Sabi Tabare. Lama, Natana Sangan, Natana Sachal Pinya, Dinetwe, Movine, Duma, Shide, Chicken Binya, Jangrima, Dinda Sabe, Dinjabu, Teaching Assistant TA, Language Teacher at Tiniarima, Siasia Mari, call you Nibi Mele, Layo, Shout Tadu, the Nebal, Yashinidello. Down she to the car so pare. Picker at Junla said the Yanagani Satin Biro. Dinda Sabe in Jimu Uzitana, Yunja Ye Mu Yangani, Sobati Ene at Tisha Lorigo. Satin Shoutan and Bilo, Jenya Tabi Mele, Laya Shouta to the Mishi de Bulo, Yune Binya Ye Yone Nisa to Uga Kulu Piota Pare. TART, Shoutare to Mishire, Shoutata to Leo La Shinide. TSU, Tapa in our one baby, Chaba de Yate, Tinjabi Niade, Tanelon Sadi Niade Bibe, Lasagale, Suya Cassia Madilu, Kaza Grimshi Musro, Tikaga, Monsadi Jabu Chadi, Kuga Chaba de Yapa, Tiniade, Chansia, Pisa de Guba, Loniade. Dainda Bada Dinsia Siamari, Noctotam Yani de Adue, Sadi Jan Le Janka, Dainda Bada Dinja Muri, Yana Taya de Lu. เจมยอมอยู่ในกันนี้ตาวนชีจังเสียดูกาสุธาบาร์เองมีใครเป็นญาติในตัวมามองซาเป็นจันทร์ในเดือนจันทร์ในยาคนเสจจังกินซาเป็นจันทร์ในเดือนจันทร์ในยาคนเสตองจังเนี่ยพอซาเป็นจันทร์ในเดือนจันทร์ต้องเสกหายสิเดลูยูเนปิญญาเยมูยองเยสิยาตียาบาร์เองมูบีเนเรมาเป็นสิ่งที่อาณาเต็มเรียนเอาต้องเนจอกาละด้วยว่าอยู่ซาต้าผู้เรามาแค่จงในใจเรื่องเอเชียมาริกาตั้งเรียนไทม์กับพี่จ้าบารีเอมิซังอาเตสิพี่จ้าทับบารีนั่งยังวิจิตรบุมีเดลาบินเอาหนึ่งมาวิจิตรบุจ้าสินลาดาสิ่งสิบก้าดอลลาร์ทุ่มยังเป็นนิดาแต่บุษงีก็เคยรู้จักซาต้องสิริฮะสังเกตินสิ่งนั้นทุ่ดลากระดาบะซาต้องสิริฮะสังเกตินมีเดลาเรด้วย ยี่เนื้อด้วยมีอาซงต้องบิวนี่เลยยูเรียผสมนักเอาเซบิดาจะบ่งกูเจ้แต่ได้หน้าตั้งจอดีสีนุ่มมีเดลาราพิบาร์เลยได้เบียนจะเบิดาเนื้อเสจจะได้สีบูจะบูเลยเจ้ต้องรีรองดีสีนุ่มมีเดลาดูเช้าเสจจะได้สีเดียวเลยเจ้กูรองรีบาดีสีนุ่มจิมินลาราบะจะต้องเอาแต่ได้สีเดียวเลยกูอาการวันสามตั้งหัวเท่าไรเราจะได้ได้ไปส่งนักเอาลูกบาร์ดูอาดาบีเลยอาจุยาเลย ไอ้ที่ชีวิตเว้ยอากูว่าเราชีวิตตัวเดียวไม่ได้เนาะอะไรเนี่ยเหตุมาบ่ที่ซาดงสีเหตุแต่ขาดจานอะไรแต่ดูแล้วไม่ดีกว่าเว้ยช่วยตามด้วยตรงนั้นแหละบ่ช่วยตามด้วยตรงนั้นขาดอะไรลงมือแค่แม่เนี่ยมันเนี่ยชอบแค่บ่ถ้าเป็นซาดงสีดีฮะเรื่องดีมาไม่ใช่ไม่เป็นรู้อะไรเช่นกันซาดงคงพิจารณาคู่ลูกสีนงสามเดือนมีแต่ละเดือนเว้ยซาดงบุกอาสาปูโมจะได้ละเรื่องลูกดูการสับโยบาร์เลย เอ็งชิมาดูกันเลยซาดงสีสีนองดุยสามเดือนมีแต่ละเจ้ามีด้าซูสาวินีด้วยเนี่ยพี่ชินยาเรลูตันเรนได้กูเบียวบาร์เลยสิ่งที่ยาตัวอะไรนะภาษาหน้าเต็งจะกงเนื้อสุกอ้าวไว้ให้เป็นสิ่งที่พาริบลูพี่นี่รู้เลยลูกเดียวหรอที่จะบอกจะเต็งหน้าตาวน่ะไอ้ลุงก็ได้ไงชาวยากันเนาะถ้าเคยได้ก็โคลนีมาแค่เคยได้แล้วลุงก็จะเคลียร์ก็ตลาดมาหน้าเตลีดา ยาต้องเว้นต้องเดชีบุเนสันบุเนลุงยาสาจาเลยมีที่บุแต่พ่อมาโรสิ่งสิ่งเหล่านั้นซาต้องดูยี่อาอุจิตรนักกาซาต้องดูเชื่อกันแล้วก็ยืนยันเรื่องงูแต่ไปด่าเรียนเจ้างานต้องยาชาวสังหารุแต่แม่ทำไปแม่สิ่งก็ด้วยวัยรุ่นไม่อยากรู้เอชิมาริกาเบียวบาร์เลยถ้าเป็นซาต้องดูยี่อาอุจิตรนักกาซาต้องดูยืนยันเรื่องงูสิ่งก็ได้ยืนยันในตัวเราได้แต่มาเรื่องลูกสาวมือเรียบลูกบ้าก้า เยี่ยงกงสีเนี่ยวันเสาร์มุ่งเรียยาเยี่ยงอยู่ตัวไม่รู้ทบียนทาราบะมุ่งไปเนี่ยมาโรซาตงสีดีกูท้ายนั่งเงี้ยเนี่ยมือชันนั่งเงี้ยนี่กันนี่ดีกันมาอยู่ตรงส่วนนี้อะไรพี่บีปีนี้อาทว่าสีเดซาตงสีดีชั่วกูรอเนี่ยเงี้ยเราตาตรงส่วนมุ่งสีเดลูซาตงสียังไว้ลงเงี้ยชินดีทางการนี่ดีอะไรเลย คุณน่าเสียงเกี่ยวกับการรบพิจารณาเรื่องนี้ในตอนนี้สิ่งที่มาพิจารณาที่สิ่งนี้เราในสิ่งที่มาสนใจยังคุณน่าสังอาเมริกันเองคุณน่าอีกคนที่สังอาเมริกาทั่วโลกตัวมาพิจารณาน่าเสียงพิจารณาจากเจสุเตมาร์เช่น